เลมาอเลมาสุดีมาอธุนิพยายามมาลูบีตัวเลยฉันเอาตัวมาลูมิโอตัวอีเซมาอเลมาดีอันนั้นเนี่ยยอดทุยในเลดีเลยมาดูโกเองก็เลยลูกเลบ้าหูคอยอันนั้นกูมูแค่เดียวหูคอสุเลดีอีน้ำโยนัยพระมาอันโยพี่ต่ออเลมาโกอธุลูละอีอันนั้นกูมองท่าโชชาอันเลดีอาเจ้าหมูกาอันนั้นตีอเลงอาเก้าเนี่ยตาลุนิสเลดีโยตามันกันเช่นเนี่ยเลยมาตัวเล่เช่นดีตัวอู้เดียวตัวตัวมาส่งด้วยตัวชีพยามบริกูลาชีอันยาอาพี่อายาในตัวเล่ยวิป้ายเย็นในเยชีเล่เปโกมาสูเป้าเยาดอยเยาจามโยมยามาไม่โยมตาเช่นตัวละก้าวตีดันสวยเมียชีอายาในละก้าวลิหินแต่จ้าเลดีโชก้าไม่โยมตาคู่วัยเช่นเลยก้าวเช่นดีดูเดียวยาวอีปลายเย็นสวยอทงตัดดีตมิวพิตีเพียงเล็บผิวผิวเมียตะคู่กูทางชาดอจังคู่วัยแต่เช่นดีหูดอเสียโยกามาเพียงไหนหูเพียงจ้าเลดีอีสกาม้าอีเงินสิงก็สู้ตัวบีแต่วิกายายุก้าวสวรรค์นี้ตัวดูโชกูกูได้ด้วยผู้เลดีนั่นตุ้มยาดีมิมิโตอีอันนั่นอปากูทุดบ้ามาที่ไหนหูมาเทนเลชิจ้าเลดีทัวเทนเจ้านั่นจ้าอีนั่นจ้าโตเจ้าลุนนั่นหูดอนามีมาดะซาดะซาลุเลยหูดอนามีกูตัวแต่ยุยยาจ้าเลดีโยเพียวมันกันเช่นเจ้าสิ่งเย่ตัวข้าตัวยาตัวหูยุยมาชีมาโยมาตามูเจ้าเม้นเพี้ยเม้นแต่ใครจ้ายาเลดีมโยดาดอนีพี่เจว่าอยู่ลาดูมยาอีสีเสงดีเลยอันนี้ตารามไม่ชีมันเมียเลยมันเมียตะปีอตีอพวยมาโยบีจีเอเจก้าวดูดูเลยชีจ้าอีจีเอเจเล่งก้าวพวกนีแลนเล่มมาจงอตีอพวยกลิมยาในมโยตาเช่นเจ้าเปอขามาอันนี้ก้าวมายาดูดูเลยมยาสวาชีจ้าเลดีงากาดูมยาเมียคงบ่เส้นจันเช่าลาดาผู้ดอสกาดีมะกาวดออันนัสกาพี่เชสูนักวกามีต้าผู้ดอสกามาอเลยมาอปาเนียนตัดสายลีดีตะโซนเดียวเนี่ยเสสายาในงายอีพิวมูปองดีโยตายะลาตะยายะลาหูเซนซาสินชิงกามิมิมโยมตาดอนับปามูมาอเมียกินล้นเลียมิมิอีกงอติเยโกสร้างดูพิลีดีนัดดอดูดีอาเชกูลิซาดูมะฮอบีตัวพี่เลียลูนั่นหูดอนามีกูมะลูลาอาบีลูเลยมาพี่พูดาอายายาในตะดีกูเชตวาพิวยาเลดียงมยาในมวยมุเจมุดุยลนซวาอมยาย่วยนีดีมานัดปาดูดุยกาอมเยมะเป็ดอองโทยงมยาอาอะลุเปยวยทาเชนจองพี่เลดียะคูเคกาลาในลูนัดดุยยาอาจีดอจองจีบวาลูดอยอกจาเมียวดีมิมิโกโกลูนัดมะโฮลูเลมาพี่จองเทนชาอองปะพูดาลูเลดีโทตัตเตปยะตะเพียงลูเลยมาลูบาลูโยพี่จองลูนัดมะโฮจองเทนช้าล้วยลาติเนตะเพียงดีจีบวาชะนาเยลั้นบ่อโตยอกผีหุยงจีบากูมิมิมะป่ายดอปิสีตะสงเตียกูลูชินดอไส้ติลุนสวามะทุซั้นเลติซีไซออซานเนปิ่ส่งกงโลจ่วยวะตุผิดบาเลตุตบายอีอภูมะตันดอปิสีตะคูคูโกเตตะไซยูชินดอไซမျိုးတွေလဲชี้จาเลติโทလူမျိုးတီเตตะไซမယလင်อนัตอปาตะนัตซาညံဖြင့်လဲပွေယူလို့ดอไซမျိုးလဲชี้ตัดเลติจนุตမြမာပါတာစကား၌လူယိုဒင်းใจมาတာရှိတီဟူดอစကားတီအမျိုးဤကုံကိုထိခိုက်သောစကားဖြစ်လေသည်အเจ้าမူကားလူဟုသမ ्या ကိုမယိုးမွနှင့်ဆွဆွဲရာရောက်လေသည်ဆွဆွဲရာရောက်ရုံမဟုတ်မယိုးမသားပြုခြင်းကိုအားပေးသောစကားဖြစ်လေသည်အเจ้าမူကားလူဟုသမ ्या ကိုမယိုးချပဲလျက်ငါလူယိုးလုံးနေလင်လူယိုးမဖြစ်လူယိုးဖြစ်မှာပဲဟုသောစိတ်မျိုးဖြစ်ပေါ်နိုင်လေသည်တကိုးဤသားသည်တကိုးဖြစ်ရမည်မဟုတ်ပေသာသမီမတိအောင်ခိုးရှေကခိုးသက်သောအကျင့်သည်သာသမီတို့ကူးဆက်မီမဟုတ်ပေ
อีสกายอีโซโลยิงกาโยตามังกันชินอีนมุนาปงตัตติโกอตุนีอตุสาอตุไอจาโดลูจิมีบานิสัตตุหุตะมะโตกาอเมียปะจาเลโคชินวะชินเล็งกောက်ชินมโยตาชินหุตะมะโกมีบามะอเมสะชุยุนชามงทาจองอเมติมินยวยนียะโดกะลีโตอีไสมามโยหุอาจารย์มะปอบ้องไนมีมะโหเปတကယ်၍မိဘကိုယ်တိုင်ကမယိုးသဖြင့်ကလေးများသိအောင်မယိုးမသားမှုကိုပြု၍တော်၎င်းပြော၍တော်၎င်းပြချေကကလေးများဤစိတ်၌မယိုးသားချင်းကိုပင်အကောင်းထင်ကအပအနက်ကိုနေမြန်စွာပြဖို့ရန်လမ်းအခွင့်ကိုရှာတတ်ကြလေသည်တရေစာတေထမမုံကလေးပဲကလေးကိုနှိုက်ယူ၍လာခြင်းဖြင့်မိမိအပေများလောက်စွန့်ဒီကိုပြတ်တက်လေသည်ဒုအခါမျိုး၌မမိအောင်အရေးတကြီးဆုံးမတွင်တင်၍ပစ္စည်းကိုပိုင်ရှင်အားပြန်ပေးဖို့ခိုင်းဖို့တာလိုလေသည်ဒုကဲ့သို့တစ်ကြိမ်နှစ်ကြိမ်အပြုခံရသောအခါခိုးရှင်းကို၎င်းမခိုးရှင်းကို၎င်းမစားကောင်းသောအစာကိုချောင်တယ်လို့ချောင်ကြည့်ရန်ခက်မီမဟုတ်ရှိဤကကြည်ပွားရှင်၏အရေးအကြီးဆုံးသောအုံမြင့်များဖြစ်လေသည်ဤအထက်ဖော်ပြရာကြည်ပွားရေးအုံမြင့်တာဖြစ်လေသည်ထိုအုံမြင့်မှကြည်ပွားအောင်မြင်ခြင်းတည်းဟုသောအဆောက်အဦးသည်အလိုလိုထွက်ပေါ်၍လာမည်မဟုတ်ပေထိုအဆောက်အဦးကိုဆောက်၍ယူရပေလိမ့်မည်သောဆောက်ရ၌လက်နက်ကောင်ဝတ္ထုပစ္စည်းကောင်များလိုလျာနောက်၌ပေါ်ပြပါရှိသောအခန်းများမှာလက်နက်ကိရိယာဝတ္ထုပစ္စည်းခန်းများပြင်ဖြစ်ကြလေသည်ကြည်ပွားခြင်းလမ်း၌စကားအပြောအဆိုတီများစွာအကူအညီရသောလက်နက်ဖြစ်လေသည်ယခုခေတ်တီစကားခေတ်ဖြစ်ရာအတန်ချဲ့ဆက်တီစာပုံနှိပ်စက်ထက်ပိုမိုစွမ်းတော်မီကဲ့သို့ဖြစ်၍နေသည့်နမိတ်လက္ခဏာများကိုထင်မြင်ရလေသည်စကားပြောကောင်းသောသူသည်မိမိကိုတက်ရန်လာသောတယောက်မကရာထောင်မကရန်သူတို့အားလက်နက်ကိုရှာ၍နောက်တို့ကောက်ကောက်ပါအောင်ပြောနိုင်လေသည်ထိုကဲ့သို့တက်နိုင်ခြင်းသည်စကားဖြင့်ခုခံကာကွယ်ခြင်းဖြစ်လေသည်ကွယ်ကခြင်းအလုံး၌ပင်ထိုမြလောက်စွမ်းနိုင်ရှိကရှိတဲ့တိုက်ခိုက်ခြင်းနှင့်သူတို့စီးပွားချခြင်းအလုံး၌တာလွန်၍မစွမ်းဘဲရှိနိုင်ပါမည်လောလူတယောက်ယောက်ကိုပြည်သူများသဘောမကျသဖြင့်တတ်မိဖြတ်မိအမုန်းဖြစ်အောင်ရှေ့မိမိသူကိုဆွဲချယခုလေမှာကြိုးတက်စသည်ဖြင့်အသက်ကိုအမှန်တကယ်တတ်ချင်လောက်အောင်ဒေါသမိတောက်လောင်၍လာသောပြည်သူမြောက်များစွာတို့ဤလက်မှစကားပြောကောင်းသူတယောက်ဤအစွမ်းဖြင့်ချမ်းသာရသူတွေရာဇဝင်၌ချီးကျလေသည်နပိုလီယံသည်ကျွန်းပိုခံရပြီးနောက်ပြန်၍အလာတွင်၎င်းကိုဖမ်းရန်စစ်တပ်ရှိ၍လာသည်ကိုရင်ဆိုင်တွေ့လျာစစ်တပ်ဤရှေ့၌ရက်ကစစ်သားများငါကအတင်တို့ဤအင်ပါယာဘရင်ဖြစ်သည်ဟုသောစကားသခွန်းကိုသာပြောရ၏စစ်သားများသည်နပိုလီယံဤနောက်သို့ကောက်ကောက်ပါအောင်လိုက်ပါကြလေသည်အယောင်အဝယ်၌လည်းစကားသည်မလွန်အပ်တော်လဲများစွာအရေးကြီးလေသည်အပေသူကိုအပေတို့ပြောရမည်အပေတို့သောအခါ၌အပေလိုပြောရမည်ဟုသောအချက်များကိုမှတ်သားအပ်လေသည်ပညာနဲ့နည်းသောသူသည်နည်းနည်းကြောင့်တဖြည်းဖြည်းသိတတ်၏စကားချေငံသူမှချက်ချင်းပင်အထင်အမြင်အကြီးခံရလေသည်စာရေးကောင်းကိုစာများစွာရေးပြမှသာစာရေးကောင်းကြောင့်သိရ၏စကားအပြောကောင်းသူကို15မိနစ်အတွင်းအထင်အမျိုးမျိုးကြီးတတ်ကြလေသည်တရက်တနေတို့ဧတဲ့အဖြစ်တွားရလာရ၌စကားတီအဲ့ရဖြစ်၏စကားတီပွဲယုံဖြစ်၏စကားကြောင့်မြင့်ရ၌ထိုင်ရနေရလေသည်ကြီးပွားလိုသူဟုသည်။စကားအရာ၌မပေါ်အပ်ကြပေစကားကိုများများကြီးပြောခြင်းထက်အချက်ကျစွာပြောခြင်းကပို၍ခရီးရောက်၏အခြားသူတစုံတယောက်ပြောလျင်လည်းဂယုဆိုင်၍နားထောင်တတ်သောအလေးကိုရရှိစေမည်နာထောင်ရှင်ကနှမျိုးရှိ၏တဖက်သားပြောတော်အကြောင်းအရာများကိုကောင်းစွာနားမလည်ပဲတန်ရောင်အင်းလိုက်ရှင်ဦးခေါင်းညှိန့်ခြင်းနှင့်နာထောင်ရှင်နှမျိုးနားလည်သောအသွင်အမွေအရထင်ရှားစွာပေါ်လာသည့်နာထောင်ရှင်ကတစ်မျိုး
นำมิวชิเลตีมิมิบิโอโรสกาโกน้าทองดูดีตะเกน้ำเลเปเลน้าเลหันซองยุยทองเชกาน้าทองดูมาน้าเลไนโดอติมชิจาวบิโอตูตีตะเพียงบิโอยาชินไนยิงเวผัวพิตัดเลตีน้าเลบาเลน้าทองจาวตียาโดอคากาสกาบิโอดูมาบิโออาชิเลตีตัวพี่เลียลูเทไนเป้าเย้าวันสั้นลูดูดีอับเยาตามโหน้าทองเชนอโลไนเลยน้าเลโดอมูยานินไซบากูเย้าน้าทองตมาตะแพตาอีลิซาเชนขันยาเลดีตัวน้าเลดูพี่พ่อยามาตะเดินสามยาแม่กระเซมยากูอเมียพระเจ้าพูลูเลดียามาบีไนตะเดินสามแม่กระเซมพระตูอีอัตวะลนซานเนยุนีมีอาสวดอมิ้วไงยักกว่ามีอาไนตะดิ้นสาแม่กะเซนมะเมียนพูดูมีอาเปลี่ยนชี้จาดีจองตียะเลดีถูอะแยมยาโกมะโซทาปิยังโกมิ้วอสวนจาดอยักกว่ามีอาไนเป็นตะดิ้นสามะผัดตัดดูฤโกเหมี่ยวมีอาสวดด้วยชียาอิณแพยีอาจารย์วายมีอาไน၎င်းတို့ပြောတော့စကားအချို့မှာကလေးများစာပေမတက်အတိမရှိတော့မိမကြီးများဤအသွေးအခေါ်စကားမျိုးဖြစ်ကြလေသည်တင်းစာမဖတ်တများခင်မမီနိုင်ခင်မီမကြီးပွားနိုင်လေသည်အပြောအဆိုကောင်းလူတို့ကိုလည်းနားထောင်မှတ်တာမိမိနည်းနီးစပ်ချေကသုဘရှင်ကိုပင်ပြုအပ်လေသည်သို့တော်လည်းပြောရဆိုရ၌လုံးဟန်ကောင်းစီ၍မိမိကိုယ်ပိုင်စိတ်တော်အမွေရာတိုင်းရိုးရိုးပြောဖို့တာလိုလေသည်